เลยยันตุลาเลยสุดแล้วเฉยมาตุรุมาลุตเลยตุรุดียันตุลาดีสุดแล้วตะก้าวมาลุเลยสุดแล้วไปไหนกันตะก้าวมาชีก็ไปแล้วตุเมียเลยไม่เวียนหูกูเลยไม่ทักกูสว่าเลยกูไปท้าเลยดิแต่เนี่ยสรุปชื่อเด็กค่ะเนาะจมารุเลยสวยยางกงเหมี่ยวมาสรุปชื่อเยยางกงเหมี่ยวขึ้นมาเลยด้วยป่ะล่ะยางกงเหมี่ยวมาจုံแป้ด้วยป่ะล่ะยางกงเหมี่ยวมาไส้ทิ้งด้วยล่ะเดี๋ยวมาด้วยตะเลยยุ่งกินมาไส้ค่ะเลยตาจมารุยูไลชัมเบรินเหมี่ยวเนี่ยอเปลี่ยนแบบมาบาชื่อตะเลยสรุปไส้ทิ้งเนี่ยชื่อจုံทิ้งเนี่ยชื่อดาใบเม้ซูโร่ก็ตะกาเป็ดไล่ได้คํามาซูโร่ไส้ค่ะเลยอย่าသူတို့ပြုစုထားတဲ့အရာတွေသူတို့ကိုယ်နဲ့စားလို့မရအောင်ဖြစ်တယ်။ဒါကြောင့်သူတို့ဆင်းရဲနေတာ။သူတို့ကမှုနေတာ။ဒါကြောင့်မလို့ဒီနေ့ကျမတို့ပြန်ကြည့်လိုက်တဲ့အခါမှာ"ဩကျမတို့အသက်တာလည်းဒါနဲ့တော့တော်တော်ကြီးတယ်"မထနိုင်ဘူးဆိုတာနံပါတ်1ခါလဲ။ရန်သူဒီရှေ့မှာရှိနေတယ်ဆိုတဲ့အတိတ်ကစိတ်ထဲမှာဆွဲတဲ့အခါကျတော့ကိုယ်တကားကိုကိုယ်ပိတ်လိုက်တဲ့အခါမှာတကယ်ဆိုအပြစ်မှရိတ်ခါရှိရတာနဲ့ချမ်းသာကြွယ်ဝတဲ့အရာရှိရတာနဲ့ကိုယ်မရှိသေးဘူး။ဒါဒီကြောက်လို့မထတဲ့အတ္တစင်ရဲမှာကြောက်လို့မထတာညံသူရိုက်မှာကြောက်လို့မထတာရှုံးမှာကြောက်လို့မထတာအာတာတော့ဒီနေ့ပြောတဲ့ချက်ညံသူဘယ်တော့ဝိုင်းနိုင်လဲစဉ်းစားကြည့်အခုကဂျာမြင့်စွာဝိုင်းထားတယ်ဘယ်တော့ပဲဂျာမြင့်စွာဝိုင်းဝိုင်းကျမတို့ဒီဝေဒနာခံရတလို့ကြာရလားထဖို့ချင်တာဒီနေ့ကျမတို့ဝေအားမလဲဆိုတော့ဒုက္ခတွေကဲကဲမျောနေတာလည်းမဖြစ်လာတာကမြစ်ပေါင်းမနေတော့ဘူးလို့ကျင်လာထဖို့ချင်တော့ပြီ။ဘာဖြစ်လို့လဲဆိုတော့ကျမတို့ကလည်းမတိလို့မထကြတာ။တကယ်ဆိုလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့အဲ့ဒီကျမတို့ကပုံပုံကိုပိတ်ထားရဲ့အပြင်မှာကောင်းကြီးတဲ့ကြီးတဲ့ဆိုတာမတိလို့မထကြတာဖြစ်တယ်။ဒီနေ့ကျမတို့ထချလိုက်။အခုကနော်အဲ့ဒီမှာသူတို့မထဘူးမထဘူးလူတွေကအထဲမှာနေပြီးတော့မှအဲ့ဒါနဲ့ဒုက္ခရောက်နေတယ်โอ้ขยาดูล่ะပြောเลยตาပြောเลยสรอกณแผ่นนี่ยะคู่อเฉยหยอกนี่จုံม้งยะตะไส้กูเวตะจั๊ดเมื่อยอสันะท้ายกูตะจั๊ดชะมารีเนี่ยตะกาวะไหนกาวะเล่นเลยโตตัวเลยสรอกขยาเนี่ยเอ็งชื่ออะไรโยไอ้เฉยมาพวกเราก็เลยมียงผู้ตองขยาเนี่ยสกากูจ้ายะตาเนี่ยมียงผู้มียงหมดตองมาပယင်ကြီးကကိုပယင်ကြီးကသူ့ကိုပြရတဲ့အမတ်တော့ချင်တာညသူတို့တော့ကြည့်တဲ့အမတ်ကအဲလာကတော့မိုးကောင်းကင်တကားဖြစ်တော့ဖြစ်မှာလို့ဆိုပြီးတော့မှရွှေ့လိုက်တဲ့ဒါကြောင့်မလို့တခါလေးစကားတန်ကြာနေဒီမနက်ဖြန်တာညီရမယ်လုံးဝစားရမယ်မတုံးရတော့မယူရမပိုင်ဆိုင်ရဘူးဆိုတာကိုတခါလေးပြောလိုက်တယ်ဒါတော့ကျမတို့ဒီစကားရှိပါစကားရှိဆိုနှုတ်ကပတ်တော်ကျမတို့ကိုနေ့လိုက်စကားပြောတယ်นี่ไอ้สกาပြောတဲ့ခါမှာမကြားတဲ့လူရှိတယ်ကြားရတာနဲ့အမှတ်တမဲ့ထားတဲ့လူတွေဖြစ်တယ်ကြားရတာနဲ့ဆန့်ကျင်ပုံကတဲ့လူတွေအများကြီးရှိတယ်เนาะကြားရတာနဲ့ဆန့်ကျင်ပုံကပြီးအသက်ရှင်နေဆိုလို့ရှိရင်เนาะသူအမှတ်ကဲလို့ဖြစ်ရလိမ့်မယ်ဖြစ်တယ်ဒီနေ့ကျမတို့အခက်ခဲတွေတွေ့နေရသလားเนาะကျမတို့ကကြားမြင့်စွာဝေဒနာတွေခံစားနေရတယ်လို့ထင်သလားစကားကဘယ်နှထောက်တာပါပြောကြလေဒီနေ့သူတို့ကဒီလိုကြားတဲ့ခါမှာสุดาเนคามาอัตตจาเลยมนัปปันทีนี้ปูปูตีตีเนี่ยมินุซาเลยปูปูตีเนี่ยเนี่ยตะกามาหมายซามาโนเนี่ยเดี๋ยวไล่เนคามาทีนี้ตุลกาไม่อยู่ไปจนูตุลกปัตตอดีจมารุก็บอกเลยทีนี้มีแต่ทาละได้อย่างเนี่ยอะจริงเลยสุบอกแล้วชื่อจมารุจาเลยกูฉินเนี่ยกูคิดว่าเปลี่ยนมาบ่ขึ้นไหนล่ะมายาสวยสตักษาใจทันทีคุณเนี่ยไปเนี่ยตรงมาသူအခါညို့တကားဝါနာထိုင်ရရှိတော့လူလူလေးယောက်တို့ကညို့တကားဝါနာမှာထိုင်တဲ့လူလေးယောက်ရှိတယ်။အဲ့လူလူလေးယောက်ကပြောတယ်လဲဆိုတော့ငါတို့ဒီတည်တည်တိုင်တော့အပေကြောင့်ဒီအရက်နိုင်ထိုင်ရမယ်